အေယာရီတိုင်းမူပင်မြို့နယ်မှာစံကဲနဲ့တွေ့သစ္စာသချင်းကိုမြို့ပတ်ပြီးဆိုခဲ့လို့စစ်ကောင်စီကဖမ်းဆီးထားတဲ့အထက်ကလူငယ်သုံးဦးကိုမေလ12ရက်နေ့ကပြန်လွှတ်ပေးခဲ့တယ်လို့သိရပါတယ်။မူပင်အကျဉ်းထောင်ကလည်းမေလ12ရက်နေ့ပြန်လွှတ်ပေးခဲ့တဲ့အထက်မှာနိုင်ငံရေးပုံမှန်တွေနဲ့တရားစွဲဆိုခံထားရတဲ့သုံးဦးအပြင် အဲ့ဒီလူငယ်သုံးဦးကပါဝင်လာတာလို့အကျဉ်းထောင်အတိုင်းဝိုင်းစီကသိရပါတယ်။စစ်ကောင်စီကဖမ်းဆီးသွားပြီးနောက်ပိုင်းမိသားစုဝင်တွေကစစ်ကောင်စီအရာရှိအစစ်စစ်တွေကိုငွေပေးဆောင်ပြီးကြေးအေးဖို့အတွက်လိုက်လံတောင်းဆိုရတာတွေရှိနေပြီးအချို့ကရဲစခန်းမှတင်ပြန်လွှတ်ပေမဲ့တချို့ကတော့ထောင်ရောက်ပြီးမှပြန်လွှတ်တာမျိုးတွေလည်းရှိတယ်လို့ဆိုပါတယ်။ဆီယာနာသိမ်းပြီးနောက်ပိုင်းမူပင်မြို့မှာစစ်ကောင်
တင်ပေးတွေကကြားဝင်ညှိပြီးငွေတောင်းယူတာတွေလည်းရှိနေတယ်လို့သိရပါတယ်။ ချင်းပြည်နယ်မင်းတပ်မတူပီလမ်းမိုင်းကစစ်ကောင်စီရင်တန်းကိုမေလ9ရက်နေ့ရှင်းရနေပြီမှာလက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်ခဲ့တဲ့ရှုပ်တံကိုCDF မင်းတပ်ကမနေ့ကထုတ်ပြန်လိုက်ပါတယ်။နှစ်ရက်အတွင်းစစ်ကောင်စီရင်တန်းရှင်ကြီးကိုဘိုင်းဝတ်တိုက်ခိုက်ခဲ့တာကြောင့်စစ်အုပ်စုလေးဆယ်နီးပါးသေဆုံးခဲ့ပြီး